စက်တင်ဘာလ25ရက်နေ့ကချက်ထရီယွန်ဟိုတယ်မှာပြုလုပ်ခဲ့တဲ့ဒရင်အိတ်ဒါများတွေ့ဆုံဆွေးနွေးပွဲကနေဒရင်အိတ်ဒါများအသင်းဖွဲ့စည်းနိုင်ဖို့အသင်းပြည်မြောက်ရေးကော်မတီကိုစတင်ဖွဲ့စည်းလိုက်တာပါဒီလိုပြည်မြောက်ရေးကော်မတီဖွဲ့စည်းပြီးပြင်မဲ့ဆက်လက်လှုံ့ဆော်ရမယ့်ကိစ္စတွေအကောင့်ထဲပေါ်လာဖို့ကိုအခြေခံလိုအပ်ချက်တွေရှိနေပါတယ်ကျွန်တော်အနေနဲ့ဒီမြန်မာနိုင်ငံဒရင်မီဒီယာကောင်စီကနေပြီးတော့သူရရွေချက်ရှိရှိနဲ့ဖွဲ့ပေးတဲ့မြန်မာနိုင်ငံဒရင်မီဒီယာအရီတာများအဖွဲ့ပေါ့အဖွဲ့ကိုဖွဲ့စည်းဖို့ရွေချက်လုပ်တဲ့အခါမှာကျွန်တော်တို့ကဖြစ်မြောက်ရေးကော်မတီပထမဆုံးဖွဲ့ရမယ်ဖွဲ့ပြီးတဲ့နောက်မှာကျွန်တော်တို့ရမငွေရှာရမယ်နောက်ဒီဖြစ်မြောက်ရေးကော်မတီအစည်းအဝေးတွေကျင်းပဖို့ကျွန်တော်ရုံးလုပ်ငန်းတွေဆောင်ရွက်ဖို့အတွက်ကျွန်တော်တို့ဒီရုံးငန်းနေရာတွေလိုတယ်နောက်ကျွန်တော်တို့ဒီအလုပ်တွေပြီးတဲ့အခါမှာကျွန်တော်တို့စီမင်းစည်းကမ်းတွေရေးဆွဲဖို့အဖွဲ့စည်းပုံစီမင်းတွေရေးဆွဲဖို့လိုမယ်လိုပြီးရင်ကျွန်တော်တို့တနိုင်ငံလုံးမှာရှိတဲ့သတင်းအက်ဒီတာတွေကိုဖိတ်ကြားပြီးတော့ကျွန်တော်တို့တကယ်ဟိုပါအသင်းအဖွဲ့ကြီးတစ်ခုဖြစ်သွားအောင်ကျွန်တော်တို့ဆောင်ရွက်ဖို့လောလောဆယ်တော့ကျွန်တော်တင်ပြထားတာရှိပါတယ်သတင်းအက်ဒီတာများအသင်းဖြစ်မြောက်ရေးကော်မတီကိုအဖွဲ့ဝင်12ဦးနဲ့စတင်ဖွဲ့စည်းလိုက်တာဖြစ်ပြီးရုပ်သံသတင်းပုံနှိပ်ကြားနဲ့နေ့စဉ်သတင်းသာအစရှိတဲ့သတင်းနဲ့ပဲအသီးသီးကအက်ဒီတာတွေပါဝင်ခဲ့ပါတယ်ဒီနေ့သတင်းမီဒီယာကောင်စီနဲ့အက်ဒီတာများတွေ့ဆုံပွဲဆိုတာရည်ရွယ်ချက်ကနှစ်ခုရှိတယ်တကူကတော့ကျွန်တော်တို့ကမကြခင်မှာအဒီနေပြည်တော်မှာအစိုးရပြောဆိုမှုရှိသူများနဲ့ပြန်ကြားရင်းနဲ့ပေါ့နော်တတိယကောင်ဆိုတွေ့ဖို့ရှိတယ်။အော်ကျွန်တော်တို့ကရှေ့မှာလည်းအဒီသတင်းသမားတရားဝင်နဲ့တွေ့ပြီးတော့သတင်းသမားတွေရဲ့သတင်းရယူမှုကိုခက်ခဲပေါ့ Success Information Challenges ဆိုတဲ့ခေါင်းစဉ်နဲ့ workshop တစ်ခုလုပ်ပြီးပြီ။အဲ့ဒါတော့သတင်းသမားအငယ်တွေများလာပေါ့နော် editor ချုပ်လည်းပါတယ်။အခုကတော့ editor တွေရွေးစုပြီးတော့အဒီ Success Information သတင်းရယူခွင့်နဲ့ပတ်သက်တဲ့စိန်ခေါ်မှုတွေမှာပါရီစိန်ခေါ်မှုတွေရှိတယ်ဗာချန်ဖြစ်ဖြစ်တယ်အဲ့ချက်လေးတွေယူတော့ပြီးတော့ကျွန်တော်နေပြီးတော့တက်မယ်မြန်မာနိုင်ငံသတင်းစာအေဒါများအသင်းဖြစ်မြောက်ရေးကော်မတီအနေနဲ့အသင်းဖြစ်ပေါ်လာရေးအတွက်တနိုင်ငံလုံးကသတင်းအေဒါတွေကိုတွေ့ဆုံဆွေးနွေးသွားဖို့ကြိုးစားသွားမှာဖြစ်ပြီးသတင်းအေဒါများအသင်းပေါ်ပေါက်လာတဲ့အခါသတင်းသမားတွေရဲ့သတင်းရယူမှုအခက်အခဲတွေကိုဖြေရှင်းပေးနိုင်မယ့်အခွင့်အလမ်းတွေရှိလာမှာပဲဖြစ်ပါရဲ့ရှင်